ကျွန်တော်တို့ကားဘက်ထရီအတွက်ရေးချတဲ့အခါမှာဘက်ထရီ size ဘက်ထရီ ampere ဒါတွေတင်မှန်ကန်ရုံမကပဲအပေါင်းတို့ငုတ်ကိုလည်းမှန်ကန်စွာရေးချနိုင်မှုအရေးကြီးပါတယ်တချို့ကားတွေအတွက်ကတော့ L size ဖြစ်ပြီးတချို့ကားတွေအတွက်ကတော့ R size ဖြစ်ပါတယ်ခင်ဗျာဒီကားလေးမှာဒီ L size R size မှားရေးမိတဲ့ဒါမျိုးဖြစ်တတ်ပါတယ်အဲ့လိုမျိုးဖြစ်ရင်တချို့ကားတွေကကေဘယ်ကျိုးလဲရုံနဲ့ရနိုင်ပေမဲ့တချို့ကားတွေကတော့ကေဘယ်ကျိုးလဲရုံနဲ့မရနိုင်ပါဘူးခင်ဗျာကျွန်တော်တို့ setting မှာပြန်ပြင်ရပါတယ်ဒီကားလေးကြတော့လေကိုကအပေါင်းတို့ငုတ်ကိုတခြားမကြည့်မိပဲတက်လိုက်မိတဲ့အခါမျိုးမှာပုံမှန်ရှိတဲ့ကားဘက်ထရီရောအိုးနဲ့မတူတဲ့အတွက်အပေါင်းတို့ငုတ်မှာတက်ပြီးတော့ဘက်ထရီကိုကွဲတာစပိုင်းဆိုင်ရာထိခိုက်တာမျိုးလည်းဖြစ်နိုင်ပါတယ်ခင်ဗျာဒါကြောင့်ဘက်ထရီကားဘက်ထရီတွေရေးချတဲ့အခါမှာကားဘက်ထရီမှာမူလတက်ထားတဲ့ size အတိုင်းမူလတက်ထားတဲ့ L size လား R size လားပေါ့နော်အဲ့ဒီ size အတိုင်းရွေးချယ်ပါလို့အကြံပေးပါရစေခင်ဗျာကားဘက်ထရီ inverter ဘက်ထရီ solar inverter နဲ့ဘက်ထရီနဲ့ဆက်ပစ္စည်းအမျိုးမျိုးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဇုံဘက်ထရီစီးရင်စာပင်မှာဝယ်ယူရရှိနိုင်ပါတယ်ခင်ဗျာဆိုင်ကိုလာရောက်ကြည့်ရှုခြင်းနဲ့ဆိုရင်တော့အမှတ်646ပြည်တော်စုလက်မကြီး65ရပ်ကွက်တကုံမြို့စစ်တောင်ပိုင်းဖြစ်ပါတယ်မင်းကုန်းစင်းအနီးမှာတည်ရှိပါတယ်ခင်ဗျာဖုန်းဆက်ပြီးတော့စုံစမ်းလို့ရဆိုရင်တော့ဖုန်းနံပါတ်394565433999နဲ့3944449333တို့ကိုဆက်သွယ်စုံစမ်းနိုင်ပါတယ်ခင်ဗျာအမြဲတမ်းညွန်ကြည်စွာအားပေးနေမှုအတွက်ဇုံဘတ်ထရီစီယန်စာပေမှာကျေးဇူးတင်လျက်ပါခင်ဗျာ